ပြောမှာဆိုအဲ့ဒီလာကြီးကကိုယ့်ကိုလိုက်ပြီး၆လက်နေလို့လည်းမနေတတ်ဘူးတဲ့။တော့ဟိုစားရတော့ရတာလည်းတိတ်အဆင်မပြေဘူးအဲ့ဒါမျိုးဖြစ်